ฮัลโหลฮัลโหลแม่ถึงแล้วครับเนี่ย PMC คอมพิวเตอร์ที่สนามนะเดี๋ยวไล่ไปแล้วทีนี้ผมเนี่ยจะมาเหรอที่ชื่อมาจะเป็นอะไรนี่งานเนี่ยก็จะอยู่ดีๆอยู่ตายสุขภาพดีบ่าวงูเนาะตาหูยาดิเนี่ยตอนนี้เหมียวเวดีเนี่ยนี่ปัญญาเนาะเอเซนี่ปัญญาเลยขึ้นไปแล้วเราจะเอาเอเซโอซาบิโกเป็นอาจารย์มั้ยไอ้เจ้าโหซะพี่รอเราขึ้นพี่กว่าพี่ဆိုလို့ရှင်ไอ้นี่มาเราก็พาคือจะว่าเราก็กนันนี้เนาะกนันนี้ที่เราอย่างงงไล่เข้าไปเนาะแต่ละรอบเนี่ยมาเซนซามินาชื่อของตัวนี้เนี่ยเช็ดเช็ดลาไล่เนาะคือจะว่าโอเคเนาะทีมาถ้าเราจะมาดีแล้วเนาะกนันดีแล้วมั้ยเสร็จมาก็คุยได้ไหมเนาะได้ไหมโอเคถ้าเราเนาะจะลาเนาะโอเคอันนี้มาตัวเราอะพัลลุมเลยส่วนดีตันโบกูดีตันโบเนี่ยยาวไหมบ่เอาเนาะยาวเอายาวเลยมีอะไรเจ๊เอาเนาะอันนี้ที่ยาวยาวอินดีดาเราเข้ามาที่ยาวไล่เลยที่อันดาเอาไปยาวอะไรที่เราจะสวดชาไล่ไหมโอเคสวดชาไล่แล้วที่มาจะน็อตตูเตยไล่ไหมตูเตยวะเนาะตูเตยเราเลยสิเราดีกว่าใช่นะจ๊ะเนาะตูเตยเราเลยสิเราจะน็อตตูมาออตูแซงลีเนี่ยปองไล่ไหมอันดาဟုတ်ကဲ့နော်ဒါဒီတူတယ်ပဲဟုတ်နော်ဒါတူတယ်အဲ့ဒါကိုကျွန်တော်အယောင်လေးနဲ့ထည့်လိုက်ပါဟုတ်အယောင်လေးနဲ့အယောင်လေးနဲ့ထည့်လိုက်ပါမယ်သူ့ကိုကျွန်တော်ဒီလိုဇာပေါင်လေးခတ်လိုက်ပါမယ်ပြီးရင်အလဲစနောအဲ့ချိန်လာတာโอเคရပြီကဲဒီကိန်းကနန်းလေးပေါ့နော်ကျွန်တော်ဒါကျွန်တော်စီးရင်လုပ်ပြီးပါပြီဆိုကြပါတော့စီးရင်လုပ်ပြီးပါပြီဟုတ်ပြီစီးရင်လုပ်ပါကဲအဲ့ဒီစီးရင်ကိုကျွန်တော်တို့ကတခြားတယောက်ယောက်ကကိုမတိတဲ့ချိန်မှာကိုရဲ့စီရင်ကိုဝင်ပြီးပြင်လိုက်တဲ့အခါမျိုးမှာပြင်လို့မရအောင်ကျွန်တော်တို့ကလုပ်ရမယ့်အချက်လေးပေါ့နော်ပြင်လို့မရအောင်ဒါဆိုရင်သူများပြင်လို့မရအောင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ဒီကောင်လေးကိုကျွန်တော်တို့လော့ချမယ်ဟုတ်ပြီနော်လော့ချမယ်ဆိုတော့အဲ့ဒီမှာဆက်လက်မယ် right click နှိပ်မယ် right click နှိပ်ပြီးကျွန်တော်တို့အမှာ format ဆဲတဲ့ဝင်မယ်ဟုတ်ပြီနော်ဖော်မတ်ဆက်တဲ့ဝင်ပါလို့ရှိရင်အဲ့ဒီမှာ protection နဲ့ဝင်မယ်ပြီးရင် hidden မှာအမှန်ချစ်ထည့်မယ်ပြီးရင် okay နဲ့ပြီးပါလို့ရှိရင်ကျွန်တော်တို့ဒီထဲမှာဗာဆက်လောက်ရမယ်ဆိုရင် format ဒီပုံမှာနော်ဒီပုံမှာ format ကိုဝင်မယ် format ကိုဝင်ရင်အဲ့မှာ protection ဆိုတာရှိတယ် protection ကိုကျွန်တော်တို့နှိပ်လိုက်ပါနှိပ်ရင်ဒီနေရာမှာကျွန်တော်တို့ဘာမှလုပ်စရာမလိုပါဘူးဒီနေရာမှာကျွန်တော်ကနန်းလေးရိုက်ချက်မယ်ဥမာဆိုတော့ကိုမှတ်မိနိုင်မယ်နော်အာမျိုးကိုကိုထဲပါကိုထဲတဲ့ဟာကိုလည်းသူများကိုမပေးပါနဲ့အဲသူများလည်းမတိစီနဲ့ပေါ့နော်ကိုထဲတာနော်ဟုတ်ပြီကျွန်တော်ကထားလိုက်ပါတော့ကျွန်တော်ဒီတိုင်းရှာနော်နောက်တစ်ခါထည့်မယ်โอเคကျွန်တော်ထည့်ပြီးပါပြီကဲထည့်ပြီးပါပြီဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်ကစေးမယ်အဲ့တော့စေးတဲ့အခါမှာစေးတဲ့အခါမှာကျွန်တော်တို့ပုံမှန်တိုင်းစေးလဲရတယ်ဒါပေမဲ့ပုံမှန်တိုင်းမစေးဘဲနဲ့ပုံမှန်တိုင်းမစေးဘဲနဲ့ကျွန်တော်တို့လော့ထည့်ပြီးတော့နော်လော့ထည့်ပြီးတော့စေးလဲရတယ်အဲ့တော့လော့ထည့်ပြီးစေးတယ်ဆိုရင်တော့ပို့ပြီးတော့ကိုယ့်ရဲ့စင်းင်းတွေကလုံခြုံမှုရှိတာပေါ့နော်လုံခြုံမှုပို့ပြီးတော့ရှိတာပေါ့အဲ့တော့လော့
รอนักขาพูดมากูเสียพูดมาแต่เมื่อปูปูได้ยาเลยกูเทเรลอยู่หรอเนาะไม่มีนี่บูดูบาร์เลยมันไม่มีอุศนะกูเล่าเรื่องเสียงกูกูได้เลยคนรู้มีอะไรนี่ทำอยู่เนาะจุดตัวตาไปแกฮอบบี้ได้ส่วนยิ่งจุดนอร์ฟายเนวเวมเอ I don't see as see as จะเวมเอจุดนอร์ลอเซ่เนาะพี่มาไปลอเซ่สิบยาไล่ตัวมาฮอบบี้ละแกจุดนอร์ดัสโซมาสิบเอ็มเนาะดัสโซมาสิบเอ็มฮอบบี้นั่นเมียเปล่าเลยเปล่ามาเนาะจุดนอร์เราดูมันเปล่าเปล่าตัวเนาะฟายนี่มันนั่นเมียเปล่ามาจุดนอร์ดัสโซมาสิบมาสุดดัสโซเนาะဟုတ်ပြီအဲ့တော့ကျွန်တော်ပုံမှန်တိုင်းစိတ်မယ်ဆိုလို့ရှိရင်ဒီမှာနာမည်ပြောင်းတာပါလေလောက်ပြီးလို့ရှိတော့စိတ်စွာနှိပ်လိုက်ရုံပဲဟုတ်ပြီနော်စိတ်စွာနှိပ်လိုက်ရုံပဲဒါပေမဲ့ဒီနေရာမှာကျွန်တော်တို့ကအာကိုလောက်လေးထည့်ခြင်းနဲ့ပတ်စုပါနော်ပတ်စုထည့်ခြင်းနဲ့ဆိုရင်ဒီမှာ2ဆိုတာရှိတယ်2ဘောက်ထဲဝင်လိုက်ပါပြီးရင်အဲ့ဒီမှာ general option ဆိုတာရှိတယ်ဝင်လိုက်ပါပြီးွားရင်ဒီနေရာမှာနော်ပတ်စု to open ဟုတ်ပြီအဲ့ဒီနေရာမှာလည်းဟုတ်ကနော်ဟာအစ်ကျဲထဲမှာထည့်တဲ့ password နဲ့အတူတူထည့်လဲရတယ်လို့မတူအောင်ထည့်လဲရတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်အကြံပေးချင်တာကတော့မတူအောင်ထည့်တာတော့ပိုကောင်းတယ်။ဘာကြောင့်လဲဆိုတော့เนาะတခြားယောက်ယောက်ကဟာသာပါတော့ဒီကောင်ဖွင့်တဲ့ password အစ်ကျဲကိုဖွင့်တဲ့ password ကိုသူသိမယ်အထဲထဲက password ကိုလည်းသူမသိဘူးဆိုရင်ตุ A0 ဖွင့်လို့ရမယ်ဒါပေမဲ့အထက်ရစီးရင်းတွေကပြောင်းလို့မရဘူးဖြစ်သွားနိုင်တယ်เนาะပြောင်းလို့မရအောင်ဖြစ်သွားနိုင်တယ်အဲဒါပေမဲ့နှစ်ခုလုံးကအတူ password နှစ်ခုလုံးအတူတူထည့်ထားမယ်ဆိုတော့ဒီကောင်ဖွင့်လို့ရဆိုဟိုအထက်တည်းကောင်လည်းပြင်လို့ရတဲ့အနေအထားမျိုးဖွင့်လို့ရတဲ့အနေအထားမျိုးဖြစ်သွားတတ်တယ်ပေါ့เนาะအဲတော့အတူတူထည့်လဲရတယ်ပေါ့เนาะတူတူထည့်ရင်တော့တေချာတာတော့တခြားလူဟိုထည့်တဲ့ password ကိုလုံးဝမသိအောင်เนาะลงพูดว่าโลอัดตาบ่เนาะแล้วจนเราล้อเสร็จมาดูอ๋อแท้ต่อเลยเปียเนาะมาดูอ๋อแท้เลยสมมุติจนเราบาแท้ไปจนพี่เองเอามาแล้วจนเอาพี่พี่โอเคให้ไล่โอเคแท้แท้มั้ยพี่แท้แท้มั้ยโอเคจนแท้ไปแล้วအဲ့လိုထည့်ပြီးပြီဆိုတော့မှကျွန်တော်ကဆေးပါကဲဆေးလိုက်ပြီနော်ဆေးလိုက်ပြီဟုတ်ပြီဒါဆိုရင်ကဲပိတ်လိုက်တော့မယ်ကျွန်တော်တို့ကဲအဲ့တော့ကဲသူကြပါတော့တခြားလူကြရောက်တော့ကိုစင်းလေးကိုဟောတတ်တတ်လှုပ်ချင်လို့ပဲဖြစ်ဖြစ်ဒါမှမဟုတ်လဲစချင်နောက်ချင်လို့ပဲဖြစ်ဖြစ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပေါ့ကိုရဲ့ကိုမတီးတဲ့ချိန်မှာကိုရဲ့စင်းကိုဝင်ကြည့်မယ်ဝင်ဖွင့်မယ်ဟာဝင်ဖွင့်ဖို့အတွက် A0ပြန်လာတယ်ဒါပေမဲ့ data ချက်လက်ကြီးဘာမှမတွေ့ရဘူးတွေ့ရဖို့အတွက်ဆိုရင် password ထည့်ရမှာသူတွေ့ရမှာအဲ့တော့ဒီ password ကိုသူထည့်လို့မတက်ဘူးဆိုရင်ဟိုမှထားပါတော့ကျွန်တော် light shop ရန်ထည့်လိုက်တယ်နော်ဖွင့်လို့မရပါဘူးနော်ဖွင့်လို့မရပါဘူးဒါဆိုရင်နော်ဖွင့်လို့မရပါဘူးနော်ဟုတ်ပြီအဲ့ဒီအချိန်မှာတခါအဲဒီဆက်ဆက်အောင်ဖွင့်တဲ့ password ကိုသူသိတယ်ထားလိုက်သူသိတယ်ဟုတ်သူတည်ရထားလာဟုတ်ပြီသူတည်တယ်ဆိုရင်သူဖွင့်ပြီပေါ့နော်ဟုတ်ပြီဖွင့်သွားပြီเนาะ data တွေတွေ့ရပြီဟောအဲ့ဒီအချိန်မှာသူကဒီ data တွေကိုကိုစာချင်လို့ပဲဆိုတော့ notion လို့ပဲဆိုပြီးပြင်မယ်ပေါ့ဥမာကျွန်တော်ဒီကောင်ကြီးကိုကျွန်တော်ဒီမှာ50เนาะ50ကိုကျွန်တော်ဒီမှာ40လို့ကျွန်တော်ပြင်ပြမယ်ဟောနှိပ်လို့တော့မရအောင်เนาะကနန်းတော့နှိပ်လို့မရအောင်။နန်းနှိပ်လို့မရအောင်ဆိုကျွန်တော်ဒီမှာဒါတွေလုပ်ကြည့်မယ်။လုံးဝလုပ်လို့မရပါဘူးเนาะ။လုပ်မရပါဘူး။လုပ်လို့ရခြင်းရင်ကျွန်တော်တို့ဘာပြန်လုပ်ရမလဲဆိုလို့ရှင်เนาะဒီကောင်တွေကိုဘာပြန်လုပ်ရမလဲ format ထဲဝင်ရမယ်။ and protect she ဆိုတာကိုပြန်နှိပ်ပေးရမယ်။ပြီးရင်အဲ့ဒီမှာပို့ထည့်ခဲ့တဲ့ဂိမ်းကနန်းကိုမှတ်အောင်ပြန်ထည့်မှသာလင်ဒီကောင်ပြင်လို့ရမှာ။မမှန်ဘူးဆိုရင်လည်းပြင်လို့ရမှာမဟုတ်ပါဘူးเนาะအဲ့ဒါလေးကိုပြောချင်တာဖြစ်ပါတယ်เนาะအဲ့တော့ကိုယ့်ရဲ့စင်စရာတွေဘုံချုပ်မှုရှိဖို့အတွက်ဒီနေရာမှာကို password လည်းထည့်ရတယ်လို့ခုနเนาะစီးတဲ့နေရာမှာလည်း password ထည့်လို့ရပါတယ်เนาะကျွန်တော်တို့ဒီနေရာမှာတခြားအကွက်ဒီမှာတော့မှကျွန်တော်တို့ဘာမှရေးလို့မရတဲ့အနေအထားမျိုးเนาะသူကလော့ချပလိုက်တာเนาะလုံးဝပြင်လို့မရတော့တဲ့အနေအထားမျိုးရောက်ရှိပါပါတယ်
ที่อะไรเราอารมณ์ด้วยเนาะจูชิเลยเมลูเทมาร์เรตไปเมื่อที่จะรักกูอ่ะรอจนตอนที่วิจิณารอกูเทเรปัสสาวะกูรอกูไม่มีไหนเมื่อปัสสาวะมีชิฟูลูเรสุราวรอจันทร์วิจิมาร์เรติชาพมาพูเลลูบาร์เรนารักกูอ่ะติสารุมยาที่อ่อนเลยกูเอปัสสาวะกูเนาะที่อ่อนบงจงอ๋อท้าวเนาะมาที่อ่อนลูกูเลยลูกอับบาร์เรลูจอดใจเนี่ยเว้ยจะนอนตีเนี่ยมาคิดแต่ขนาดยันนาเวียนจูบอ่ะไอ้ดอกเราส่งนี่เนี่ยมาสักการีเปียวจินนาการ์ดเนาะจะนอนเยอะยูทูบชาแนลลี่อ๋อเซฟุกเกย์ดีมาอ๋อไลน์แอนเชอรี่ดีไลน์แอนสควอลี่ดีลูกวิวาลูทับปีดอกต้องสู้ไล่อ่ะไล่ไปเลยขมิ้นที่ดูนายเต็มมา